အားလုံးပဲမင်္ဂလာပါရှမ်းမလေးချန်နယ်မှာကြိုဆိုလိုက်ပါတယ်ဒီတစ်ခါပဲဒီတုံနီလေးကိုကျွန်တော်ပြောပြပေးသွားပါမယ်ပထမအဦးဆုံးတော့ကျွတ်နီတလုံးကိုအခွန်ခွာပြီးတော့မှရေစေးပြီးတော့အခါမှာပပလေးလီတာပေးရပါမယ်လော်ဘီသားမြေပဲစံကို မင်းစားစွန်းနှစ်စွန်းခန့်ထောင်းထားပေးရပါမယ်ပြီးလို့ရှိရင်တော့တံပေရာ၄စိတ်တစ်စိတ်ကိုချန်ထားပေးပါအဲ့ဒါပြီးရင်ကြက်သွန်ကြော်ကိုတော့ကျွန်တော်တို့ပဲခင်ထုတ်ထည့်ရနေပဲကျွန်တော်အသုံးပြုပေးထားပါတယ်ပေးမုတ်ကြက်လက်ပတ်စားစွန်းနဲ့နှစ်စွန်းခန့်ကိုအရင်တင်လုပ်ထားပေးရပါမယ် အဲ့ဒါအားလုံးရန်သစ်စတမ်းပိုင်လုပ်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒေဟုတ်ထဲမှာရေနွေးပုတ်ပတ်စီအောင်ထားပြီးတော့မှအဲဒီ900g ကိုစထည့်ပြီးပြုတ်ပေးလိုက်ပါဒီပဲသီးတွေကိုနှစ်မိနစ်တိတိပြုတ်ပေးရပါမယ်အကြောင်းအားလုံး စိမ်းသွားတဲ့ဟာညီမြသွားအောင်ကျွန်တော်တို့လိုက်ပြီးတော့မှရောင်းမလေးနဲ့အဲ့ဖိထားပေးရပါမယ်စင်ဆက်မပြတ်တော့ဖိထားပေးဖို့လိုအပ်ပါတယ်ဒီချိန်မှာမီးပြင်းပြင်းလေးနဲ့တော့ပြုတ်ထားပေးရပါမယ် တမနေ့ပြည့်တဲ့အခါမှာနောက်တစ်ဖက်ကိုလှန်ပြီးတော့မှပထမနီတိုင်းပဲနောက်ထပ်တမနေ့ကိုဆက်ပြီးတော့မှပြုတ်ပေးရပါမယ်အစမပြတ်တော့ပဲသီးတွေကိုနေရာနှံ့လိုက်ဖိထားပေးပါဒါမှလည်းပဲအယောင်ကတယောင်တည်းလှပြီးတော့မှအကျဉ်းကြီးမှာဖြစ်ပါတယ် မိမိအိမ်မှာအလွယ်တကူလှုပ်ရှားနိုင်တဲ့နီးလေးလေးဖြစ်ပါတယ်ပရိသတ်များလည်းဒီနီးလေးတွေကိုကြည့်ပြီးတော့မှတုပ်စားနိုင်ပါတယ်အခုဆိုလို့ရှိရင်နောက်ထပ်တမနေ့ပြည့်သွားတဲ့ခါမှာအားလုံးအကျဉ်းကြီးသွားပြီးဖြစ်တဲ့အတွက်ပဲသီးလေးတွေကိုဆယ်ထုတ်လိုက်ပါရေစေးပြီးတော့မှစစ်ပြီးတဲ့ခါမှာပုံပါရဲအတိုင်းပပလေးတွေလီးရပါမယ် ตัวอาชีลี้ไล่ลงရှင်แล้วเราတော့တုတ်တဲ့ရတာတွေอ่ะပဲဒီထဲမှာအကုန်လုံးမဝင်နေပါဘူးအခုကျွန်တော်ဒီပုံစံတိုင်းလေးလီးပြထားပြီးတော့မှတုတ်စားမယ်ဆိုလို့ရှိရင်ရတာတွေอ่ะပဲဒီထဲမှာစိတ်ဝင်သွားတဲ့ခါမှာလွန်စားလို့ကောင်းတဲ့ပဲဒီလေးပဲဒီတုတ်လေးရရှိမှာဖြစ်ပါတယ်အားလုံးလီးဖြတ်ပြီးတဲ့ခါမှာသုံးမဲ့ပကံပြားထဲမှာကျွန်တော်တို့ထည့်ပေးရပါမယ် ဒီမျိုးထည့်ပြီးပြီဆိုလို့ရှင်တော့ခုနကလှိဖြတ်ထားတဲ့စတမ်းပိုင်တွေအားလုံးလုတ်ထားတဲ့ကျွတ်နီတွေကျွတ်ကြော်တွေမြေပဲစံတွေပြီးတဲ့အခါကျတော့ပဇွန်6မုတ်တွေအဲဒါတွေထည့်မယ်စားကိုလက်ဖက်စားစွန်းနဲ့ဇုံးဝဲခံထည့်မယ် ဒီထုတ်ထဲမှာတော့ကျွန်တော်အချုံမုတ်အနှဲငယ်အသုံးပြုထားတယ်အချုံမုတ်လည်းအနှဲငယ်ပေါ့เนาะကျွန်တော်ထည့်ထားပေးထားပါတယ်ပြီးလို့ရှင်တော့ကျွန်တော်တို့ဒီသုံးပြူမယ်ငံပြည်ပေါ့เนาะအဲ့ဒါကိုအနှဲငယ်ထည့်မယ်ငံပြည်ထည့်ပြီးလို့ရှင်ကျွန်တော်တို့တံပြူကိုညှစ်မယ်ပြီးတော့အနှဲငယ် သမပေါအောင်နေမယ်ပြီးတဲ့အခါကျတော့ကျွန်တော်တို့
ဒီ တौ ထဲမှာထဲမဲ့ C ကိုကြတော့ကျွန်တော်တန်လွင် C ကိုပဲအသုံးပြုပေးထားပါတယ်ခင်ဗျာ တန်လွင် C ဆိုတာကတော့ကျွန်တော်တို့အသုံးထဲမှာအသုံးပြုရတဲ့ C ဖြစ်ပြီးတော့မှ သူ့ကိုအနှဲငယ်ထည့်ယုံနဲ့ကျွန်တော်တို့အသုံးအတွက်လုံလောက်ပါတယ် ကိုယ်ဆိုထည့်ပြီးတော့မှ အမှားသွားအောင် နှက်စအောင် ကျွန်တော်တို့နေထားပေးရပါမယ် ဟုတ်ကဲ့ပါ ကျွန်တော်ရဲ့ channel လေးကို subscribe like လေးလုပ်ထားပေးပါ ပြီးတော့ဘေးနန်းက notification bell လေးကိုလည်းတီးထားပေးပါ ဒါမှလည်းနောက်ထပ်ကျွန်တော်တင်မဲ့ video file တွေကို ပရိသတ်တို့ဆက်လက်ပြီးတော့မှတွေ့ရှိနိုင်မှာဖြစ်ပါတယ် ကျေးဇူးတင်ပါတယ် ခုဆိုလို့ရှိရင် နေပြီးတုပ်ပြီးဖြစ်တဲ့အခါမှာအလွန်ရတာရှိတဲ့ ဘယ်သီး တုပ်တပွဲရရှိလို့သွားပြီးဖြစ်ပါတယ်ဒီဘယ်သီးတုပ်ကိုငရုတ်သီးကြိုက်တယ်ဆိုလို့ရှင်လည်းငရုတ်သီးအစိမ်းကြီးကိုပပလီးပြီးလို့ထည့်ပေးလို့ရပါတယ်ကျွန်တော်ကတော့ငရုတ်သီးမပါဘဲနဲ့ဒီတိုင်းပလိန်တုပ်ထားပေးထားပါတယ်ဒါကိုထမင်းနဲ့သော်၎င်းရေလွေးချမ်းနဲ့သော်၎င်းဒါမဟုတ်ရင်လည်းအဖျော်ရမကာနဲ့သော်၎င်းတွဲပြီးတော့မှမြီးပြီးတော့မှစားလို့ရပါတယ်ခုဆိုလို့ရှိရင် အလွန်ရတာရှိရဲ့အဲ့ဒီတော့တပွဲလေးတုံနီးကိုတင်ပြလုပ်ပြီးသွားပြီဖြစ်ပါတယ်ပြီးဆုံးအောင်ကြည့်ရှုပေးတဲ့ပရိသတ်အားလုံးကိုကျေးဇူးပါလို့ပြောဆိုရင်းအားလုံးကိုဘိုင်ဘိုင်